ဆောင်လီမြတ်ရဲ့တဲ့ channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့ဆိုင်စီယာတေဝဒါရဲ့ကြောင်းမဲ့ဖွေရကောင်းမဲ့ဘရလောကဇလန်းအကောင်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့ဘလူး။ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေ။ဘေးအခေါင်းလေးကိုနှိပ်ခဲ့ပြီးအားပေးကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကဒီလိုဗျာ။ခန္ဓာကိုယ်ပေါ်မှာရှိတဲ့အဝေးစားအလုံးကိုချိုးချလိုက်ပြီးတော့အဖြူရောင်မွေးဘတပတ်ကြီးကိုခန္ဓာကိုယ်ကိုရစ်ပတ်လိုက်တယ်။စပင်းကိုရေးမဆူစေဖို့ခေါင်းဆုံနဲ့ဆုပ်လိုက်တယ်။ရေချိုးကန်ရဘာဖနက်ကိုစီးပြီးတော့တင်ဆန်ဝင့်တွင်ရေချိုးကန်ထဲကိုဝင်သွားပါတော့တယ်။ရေချိုးကန်တကားကိုပိတ်လိုက်ပြီးမှလည်းကြံမထိုးတော့ကြတူးမလို့အောင်လေအဲ့ဒီအိတ်ခဲမှာသူတယောက်သာရှိပါတယ်မိဘနှစ်ပါးစလုံးကနေပြည်တော်မှာဖြစ်ပြီးတော့အမားပြည်သူကစင်ကာပူမှာကျောင်းတက်နေပါတယ် Cosmetic Company တခုမှာ Marketing Supervisor အဖြစ်တာဝန်ယူထားတယ်တင်ဆောင်ဝင်တွေကတော့ရန်ကုန်မှာနေရတာကိုပဲပြောနေပါတယ်လက်ရှိအလောက်ကိုအလောက်ကိုလည်းစိတ်ဝင်စားတယ်ဒါကြောင့်အခုလိုတိုက်ခဲမှာတယောက်တည်းနေပြီးတော့ကုမ္ပဏီမှာအလုပ်လုပ်နေခဲ့ပါတယ်တင်ဆောင်ဝင်တွေကရေပန်းကိုဖွင့်မဲ့လုပ်ပြီးမှတစုံတစ်ခုကိုတတိယလိုမဖွင့်သေးဘဲနဲ့ရေချိုးကန်လေးကမန်ရှီမှာတွားရလိုက်တယ်။မန်နေမှာပေါ်နေတဲ့သူ့ပုံရည်ကိုဂယုတဆိုင်ပြန်ကြည့်မိတယ်။အသက်25နှစ်အရွယ်ဆိုတဲ့မိမပြူတယောက်အတွက်အလားပါဆုံးဘန်ဒ်ဝင့်ပွင့်လန်းနေတဲ့အချိန်ဆိုရင်လည်းမမားပါဘူး။တင်ဆောင်ဝင်းတွေကဘဝဘေးကုသူကန်ကောင်းလို့လာတော့မသိ။ယောက်ျားသားတွေစိတ်ဝင်စားတဲ့အလားအပမဲသမျှကိုဖွင့်ပြိုးစော်နဲ့ပိုင်ဆိုင်ထားပါတယ်။ယောက်ျားလေးတွေအတွက်တင်ဆောင်ဝင်းတွေဆိုတာညိုမင်းသမီးလေးတစ်ပါးစူပါစတာအလားနဲ့သမီးလေးတစ်ပါးဖြစ်ခဲ့ပါတယ်။မိမတို့တဘာဝရှိုက်ဖို့ကြီးငယ်အတွက်တွင်နဲ့ကွေချောင်းကောက်ချောင်းတွေကစမ်းကျင်မဲ့လင်ကိုလိုင်းခဲရင်ပိုးစေခဲ့တာအမှန်ပဲဖြစ်ပါတယ်။ဒါပေမဲ့ဆောင်းထိန်မှုနဲ့ဂုံသိက္ခာကိုတန်မိုတာထိန်းသိမ်းခဲ့တဲ့တင်ဆောင်ဝင်းတွေမှာအခုအချိန်အထိရင်ဖို့မတန်းနဲ့အပြိုစင်ရန်လေးတယောက်ပဲဖြစ်နေပါသေးတယ်။ဒါပေမဲ့သူ့ကိုယ်သူလိပ်ပြမလို့လိပ်ပြမတန်းရတဲ့ဖြစ်ရစင်တစ်ခုကတင်ဆောင်ဝင်းတွေကိုစိတ်တကကြီးစွာပေးနေပါတော့တယ်။တကယ်လားအိမ်မက်လားဝေခွေးမိရတဲ့ဖြစ်ရစင်ကသူ့ဘဝကိုကတုံးကင်းပြင်းနေစေခဲ့တယ်။လိုက်ဖို့ရင်မောစေခဲ့တယ်။ဂျုံထွေးနေရတဲ့အတွေ့အကြုံကတင်ဆောင်ဝင်းတွေကိုအပြုအစေးလို့လိပ်ပြတန်းစော်မပြောနိုင်အောင်ဖြစ်စေခဲ့ပါတယ်။မန်နေကသူ့ပုံရည်ကိုတွေ့ဝေစွာကျင်းနေ။ရင်ရှောက်တိုင်းမျက်နှာတုပ်ပေါ်ကိုအနှဲငယ်ဖြေလျှော်နေတဲ့အောက်ကိုဆွဲချလိုက်တယ်။တင်ဆောင်ဝင်းတွေရဲ့ဖြူဝင်းနူးညံ့တဲ့ရင်ညွတ်အစုံမှာနေရဲလန်ငါးချောင်းအစင်းရာကြီးတွေဖြစ်နေပါတယ်။စိတ်ထဲမတည်မကြနဲ့မျက်နှာတုပ်ပေါ်ကိုဖွင့်ပြီးမန်ရှိကြည့်လိုက်ပြန်တယ်။သူခန္ဓာကိုအပေါ်ပိုင်းမှာအလားတူအနီးအစင်းချောင်းကြီးတွေအနီးကွက်ကြီးတွေကိုတွေ့နေရတယ်။အထူးသဖြင့်ရင်သားဆိုင်တွေပေါ်မှာအနီးကွက်တွေကအများဆုံးဖြစ်တယ်။စိတ်တော်ကများစွာနဲ့တင်စာဝင့်နဲ့တက်ပြင်းကိုချလိုက်တယ်။တစုံတစ်ယောက်ကဒီအရာတွေကိုတွေ့မြင်သွားရင်အရေးပြားယောဂတခုခုများဖြစ်နေသလားဓမ္မမဟုတ်ယောဂဝေဒနာတခုခုများဆွဲကပ်နေလေသလားဆိုပြီးတော့စိုးရိမ်တကြီးမေးကြပါလိမ့်မယ်။အမှန်တော့ဒီလိုမဟုတ်။ဘာယောဂဝေဒနာမှမရှိတို့အတူပဲအရေးပြားယောဂလည်းဖြစ်မနေဒီလိုဆိုရင်သူမကိုယ်တိုင်ဝေခွဲမရဇဝေဇဝဖြည့်ရတွေနဲ့ဘေးအနည်းဆန်ဆန်အံဩပဲဖြည့်ရတွေကိုဘလို့ရှင်းပြမလဲဒီကြတဲ့အဖြစ်ကထွက်မလာခဲ့တငယ်ချင်းတွေကိုဖွင့်ပြောရဖို့ကလည်းပြောရခက်လောက်အောင်ရှက်စရာကောင်းနေပါတယ်သူ့အဖြစ်ကနေချိတ်စွာအိမ်မောကြနေတော့အထီးတွေကျန်းကျန်းကြောင့်တင်းစားဝင့်တွေအိပ်ပျော်နေရကလန်နိုးသွားခဲ့ရတယ်ဒါပေမဲ့သူမလှုပ်ရှားလို့မရတစုံတခုကသူမခင်နာကိုပေါ်အုံမိုးပြီးဖိထားလို့နေပါတယ်။ဟမ်ရှင်ဘာတူလဲ။တော်မယုံမှနဲ့ရှင်။ကျန်းတဲ့နဲ့လဝါကြီးကတင်းဆန်ဝင်းတွေရဲ့ပါဇက်ကိုပိတ်လိုက်တယ်။တစက်တည်းမှာအချားလက်တစ်ဖက်ကသူ့ကိုယ်ဘောကအဝေးစားတွေကိုအညာအတာကင်းမဲ့စွာနဲ့စုပ်ပြဲလိုက်တော့တယ်။မလေးမလှုပ်ပါနဲ့။လူချင်းလူယုံမကြီးရဲ့အနမ်းချမ်းတွေကတင်းစားဝင်းတွေရဲ့နူးညံ့ဝင်းမို့တဲ့ဘာပင်ပေါ်ကိုတရဆက်ကြောက်လာခဲ့တယ်။ရုံးကံပေါ်ခွန်အားချင်းမမြ။အကူညီပေးမဲ့သူကလည်းမရှိ။တင်းစားဝင်းတွေခင်ဗျာလူယုံမာရဲ့လက်ကုပ်တွေကရေးဖြစ်နေပါတော့တယ်။အနေထားကသူပြုသည်မြနူးရမယ့်အနေထားပဲဖြစ်တော့တယ်။ရေးစားတော့မရှိသေးတဲ့အပြိုစင်အပြိုရန်လေးရဲ့ဘဝကရေးတိတ်နေခဲ့ရပြီ။သူမအပြိုကိုဘယ်သူသိမလဲ။ဘယ်သူခင်နိုင်မလဲ။မျက်ရည်တွေသာတပေါပေါကြရင်နဲ့သူမအဖြစ်အတွက်ဝေကျွေးလို့ပဲတတ်မဲ့ရမလားအတိတ်ချင်ပါစို့လို့ခေါ်ရမလားမသိခင်ပါပဲတင်းစားဝင်းတွေတယောက်နိုးထလာတော့တယ်
အန်အိုတိလဲမှုများစွာနဲ့ပေါ့ဟင်ဒါအိမ်မက်လားအဖြစ်ပြက်ကတော့ဒါပါပဲကြော်ဆိုးရယ်ငါလေအမှန်ပြောရရင်ဒီအကြောင်းတွေကိုဘသူကမှထုတ်မပြောရသေးဘူးနင့်ကိုပထမဆုံးထုတ်ပြောတာတင်းစားဝင်းတွေကခေါင်းငေါလိရက်ကနေကျွန်တော်ကြောင်းရုံလေးတန်းနဲ့ခက်တိုးတိုးရှင်းပြနေပါတယ်သူ့အပြေကိုကျွန်တော်ကိုချင်းစာမိပါတယ်သူ့အပြေကလူတကာကိုထုတ်ပြောပြဖို့မဖြစ်နိုင်ငါလေရှက်လဲရှက်တယ်ပြီးတော့ကြောက်လဲကြောက်တယ်ကြော်ဆိုးရယ်ဒီအကြောင်းတွေကိုမင်းလေးအချင်းချင်းတော့ထုတ်မပြောဝုံဘူးဝုံမုံတို့တပ်တခင်တို့ကိုတော့ထုတ်မပြောခဲ့ဘူးပြောမယ်ပြောတယ်လေယောက်ျားလေးတယောက်ကိုအစာဆုံးထုတ်ပြောခဲ့မိတော့ငါကငါအံ့ဩမိပါတယ်ဟဲ့တင်းစားဝင်းတွေကသူ့ရဲ့အရင်နည်းဆိုမင်းကလေးတငယ်ချင်းတွေဖြစ်တဲ့ဝင်းမုံနဲ့တက်တကင်ကိုပဲထုတ်မပြောဘဲနဲ့ကျွန်တော်ယုံကြည်စွာနဲ့ဖွင့်ပြောခဲ့ပါတယ်အဲ့တော့ဘာကြောင့်လဲတင်းစားကျွန်တော်စကားကြောင့်တင်းစားခေါင်းမော့ပြီးတော့ကျွန်တော်မျက်နှာကိုကြည့်ရင်လေးတန်တူတူနဲ့ဆိုတယ်နင်ကအိမ်ကြီးချင်းငယ်ပေါင်းဖြစ်တဲ့အတွက်ယုံကြည်လို့အားလဲအားကိုတယ်ပြီးတော့ဘာဖြစ်လဲတင်းစားဆက်ပြောလေနင်းကအထူးစန်းနေစိတ်ဝင်စားတယ်အထူးစန်းပညာရည်တွေကိုလိုက်စားတယ်ငါသိသလားငါတို့ငွေချင်းတွေထဲမှာနင်းကလူထူးစန်းပဲလေကြော်ဆိုးရယ်ပြီးတော့ဒီကိစ္စနေမဲ့တက်နိုင်မဲ့တဲလို့ပါငါ့ကိုကူညီပါကြော်ဆိုးရယ်နော်ကျွန်တော်နေနဲ့ရင်မောသွားရတယ်ကူညီချင်းပေးမယ်လေဘယ်ကစားပြီးကူညီရမယ်မသိဖြစ်သွားတယ်တင်းစားရဲ့ဖြစ်ကလည်းဒူးစန်းလွန်လာတယ်။ကျွန်တော်ဂမ်မီယောလောကမှာနေပေါင်းများစွာကျင်လည်ခဲ့သူဖြစ်တယ်။ဂမ်မီယောဆိုတဲ့အတိုင်းဒူးစန်းတွေများစွာကြုံခဲ့ရတယ်၊စုံခဲ့ရတယ်။ဒါပေမဲ့အခုလိုတင်းစားကျုံနေအပြည့်စံမျိုးတော့မကြုံဘူးသေးပါဘူး။တင်းစားပြောပြချက်အရသူမအိမ်မက်ထဲမှာအယုတ်ဆိုးဆိုးလူကြီးတယောက်ရောက်လာလေးရှိတယ်လို့ဆိုတယ်။အဲ့လူကအသက်40ဝန်းကျင်ခန့်ရှိပြီးတော့မျက်နှာ၄တောင်ကျကျရင်အုပ်ကျကျနှာခမ်းမွေးကကနေဖြစ်တယ်။အသားကြီးကလွန်စွာကြမ်းတမ်းပြီးရောခွန်အားပလာလေအလွန်တန်သူဖြစ်ကြောင်းပြောပြတယ်။အဲ့ဒီသူကတင်းစားကိုအလိုမတူဘဲနဲ့တားမိရပြည့်ပြူးချင်းလေးရှိကြ။ဒီလိုဆိုးပြောတဲ့ဖြစ်ရဲ့အိမ်မက်ဆိုးကိုတပတ်တစ်ချိန်အိမ်မက်မှန်နေကြ။ငိုယိုပြီးပြောရှာတယ်။အိမ်မက်ကနိုးထလာတဲ့အခါလွန်စွာမောဟိုက်ပြီးတော့တကူလုံးနိုင်ချင်းကြိုက်ခဲနေကြ။အဲ့ဒီရက်ထီမှာလည်းအိမ်မက်တဲ့အယုတ်ဆိုးကြီးရဲ့လက်ရာကြီးတွေကအနီကွက်တွေဖြစ်တင်းစားခန္ဓာကိုအနဲ့မှာထင်းချန်နေလေးရှိကြ။ဒါကြောင့်အိမ်မက်လိုနားလေရခက်နေကြောင်ကိုဝမ်ပန်းတနေနဲ့ပြောပြနေပါလေငါတခုမေးမယ်တင်းစားဒူလာမင်းညဆိုရင်ကြိုပြီးတည့်ရတခုခုရှိလားတည်နေတယ်ဟာတပတ်တကဆိုပြီးမယ်ရဲအတိကြတော့မသိဘူးပုံမှန်တော့မဟုတ်ဘူးဒါပေမဲ့လာမင်းနေ့ဆိုရင်မနေ့တည်းကကောင်းနေလေးပြီးမအီမတာဖြစ်နေတယ်တစ်ချက်တစ်ချက်စစ်သိန်းတွေထထတော့ရတယ်အလိုလိုနေနေလဲကြောက်နေတယ်လို့လို့တိမ်ငဲနေတယ်လို့လို့လည်းပြည်ရတယ်ဟာကျွန်တော်အတွေးရကြက်နေပါပြီသူပြန်တဲ့နာကကျွန်တော်လည်းအပြည့်မထုတ်တတ်တော့တရေချောက်တာလည်းမဟုတ်တစီချောက်တာလည်းမဟုတ်ပဲနဲ့ဒေးဟာအိမ်မက်ထဲဝင်ပြီးကာမလူရက်နေရဲ့အဖြစ်ကိုဘလို့ပြုလို့ပေးရမလဲတက်တလောက်မက်တလောက်တော့သူမကိုအကျံပေးလိုက်တယ်ကျွန်တော်အကျံပေးတဲ့အတိုင်းတင်းစားဝင်းတွေကလိုက်နာပါတယ်ဒါပေမဲ့ဖြင်းမြဲတိုင်းဖြစ်နေခဲ့တယ်တင်းစားရဲ့အာကုသူကင်ကပဲကြီးလို့လားမပြောတတ်တော့ဒီရုပ်ဆိုးကြီးကပုံမှန်ရောက်လာပြီးတော့မင်းသမီးလေးကိုခြေတော်တင်တယ်အိမ်မက်ဖြစ်နေလို့သာတော်သေးတယ်တကယ်သာဆိုရင်မလွယ်အိမ်မက်ဆိုပေမဲ့လေသူမခန္ဓာကိုယ်ကတကယ်တိတွေ့ခင်ရတယ်လို့ဘာကြောင့်ဖြစ်နေရသလဲခန္ဓာကိုယ်ဘောကလက်ရအနေကွက်ကြီးတွေဘာကြောင့်ထင်ကျန်နေရသလဲဒီကိစ္စကိုဖြေရှင်းဖို့အတွက်ကျွန်တော်ကစီယာတူအူစီကိုသွားရောက်ခဲ့တယ်အဲ့ဒီစီယာနာမည်ကစီယာဒီဝါဖြစ်ပါတယ်စီယာအဲ့ဒီအချိန်တုန်းကသင်ငယ်ကျွန်းမှာနေတိုင်းပြီးတော့လွန်စုံမှချိုးတက်လွန်းသူလည်းဖြစ်ပါတယ်သူကချိုးတက်ပေမဲ့လေစိတ်တက်ကပြိုဆင်လာတယ်အထူးသဖြင့်ပရိဒတ်စေတာများလုံးလို့ရောင်ရဲတဲ့သူလည်းဖြစ်တယ်။ဒါအပြင်စီယာဒီဝါကဂိုင်းကိုင်းကအန်တီမအစဉ်စီယာတူးလည်းဖြစ်ပါတယ်။အကောင်းဆုံးကတော့သူ့ကိုခေါ်လာခဲ့ပါ။ဒါမှအပြည့်တူးရလွယ်ကူလိမ့်မယ်လို့စီယာပြောလို့ကျွန်တော်လည်းတင်းစားဝင့်တွေကိုအပါခေါ်ဖို့စီယုံရတော့တယ်။တင်းစားကတော့သူ့ကိစ္စကိုလူသိခဲ့ခြင်းမမပေါ။သူရှက်မယ်ဆိုလည်းရှက်စီရပါ။ဒါပေမဲ့ရှင်းနေုံနဲ့ပြဿနာကပြီးပြတ်တော့မှမဟုတ်။ပြဒနာရဲ့ပြေကိုရှာပြီးဈေးမြင့်ကိုတည်အောင်စ조사မှသာဖြစ်ပါတယ်။ကျွန်တော်စီယုံရီကအစဉ်ပြေခဲ့တယ်။တင်းစားဝင်းတွေကိုတက္ကစီနဲ့ခေါ်ပြီးတော့ဆီယားစီကိုပေါအောင်ခေါ်လာနိုင်ခဲ့တယ်။ဆီယားသူ့ကိုအချိန်တနာရီမျှကြတဲ့အထိအမျိုးမျိုးစစ်ဆေးပါတယ်။စစ်ဆေးမှုပြည့်စင်တွေကိုတော့အသေးစိတ်မပြောလို့တော့မလိုအပ်ဘဲစာပေါင်းဘွားမှဆိုလို့ဖြစ်ပါတယ်။အဓိကကျတဲ့ဖြစ်ရကိုသာတင်ပြသွားပါတော့မယ်။ဆီယားဒီဝတ်ကတင်းစားကိုတေချာစွာစစ်ဆေးပြီးရင်တော့အောက်ပါအတိုင်းပြောကြခဲ့ပါတော့တယ်
ကလေးမနေရတိုက်ခဲမှလည်းရှင်းနေအခုပြစ်နေရကအောက်လန်းတွေပညာတရိန်နဲ့လည်းမဆိုင်ဘူးကွယ်သူမရဲ့အတိတ်ဘဝကလင်းယောက်ကျအခုဘလို့ဖြစ်နေတယ်ဒီဘလို့ကအခုလိုဆက်ဆက်ပြုတ်မှုနေခြင်းဖြစ်တယ်ကွယ်ဘလို့ဆိုလို့ကျွန်တော်ထိတ်လန့်သွားမိတယ်အတိတ်ဘဝကဘလို့ဆိုသူကအခုဘဝအထိစိတ်မကုန်သေးပါနဲ့လာနောက်ရှက်နေရကစိတ်ဝင်စားစရာကောင်းလာတယ်ရာဇဝင်မှလည်းဘလို့ဖြစ်ရဲ့ဇလန်းများစွာကိုကျွန်တော်ဘတ်ရှုခဲ့ရပို့ပါတယ်ဘယောဇက်ဒီမှာလည်းဘလူးပြည့်ရတဲ့ပါရှိပြီးဖြစ်ပါတယ်။ဘေကြီးစသက်တော့မှာအာရနာဒီယတုတ်ကဘလူးတို့ရန်ကလော့ခဲအောင်ဖွဲဆိုထားတဲ့ထုတ်ဖြစ်ကြောင်းကိုလက်ကောက်။ရန်နာတုတ်မှာဘလူးတို့နောက်ရှက်လို့တိုင်းသူပြည်သားတွေအသေးအပြောက်များခဲ့ရာရန်နာရှင်မြတ်တွေအိုးဆောင်ပြီးနောက်ပါတန်ဃာတော်တွေနဲ့ရန်နာတုတ်ကိုရုတ်ဖက်ခဲ့ရကြ။ဒီအခါမှာဘလူးတို့ရဲ့ဘေးရနောက်ရှက်မှုကလုံခင်းခဲ့ရကြောင်းကိုဗုဒ္ဓဘာသာဝင်တွေသိရှိပြီးဖြစ်ပါလိမ့်မယ်။ဘလူးဆိုတာဘီမာအဲ့ကိုဤပြောင်းလဲပြီးတော့ယူကိုလာဥကိုဥပြောင်းပြီးတော့ဝက်ဆက်ပေါက်နှလုံးထဲတော့ဘလူးဖြစ်တယ်လို့ဘောရနာကထာတိကမှာပြောဆိုထားပါတယ်ဘလူးဆိုတာဘီရူးဆိုတဲ့ပါဏိစကားကစဉ်သက်ပြီးတော့ကြောင်းရုပ်ဘွယ်ကောင်းတဲ့တသက်ဝါလို့အနေရတယ်မြမဆွေစုံကျန်းအတွဲရှင်စာ284မှာ၎င်းမာယာဆိုရင်ကြီးပါတွဲမှာအနောယတာမင်းစောနေယောဆင်အောင်ကတ်တဲ့ကျွဲကကျွဲစင်စင်မဟုတ်အနောယတာမင်းစိုးအပေါ်အညိုးထားတဲ့ထိန်မင်းစုံနယ်ဘလူးကကျွဲရုံဆောင်ပြီးတော့ခက်ချင်းပြစ်တယ်လို့ဖွဲဆိုပြသထားပါတယ်။ဒါအပြင်ဓမ္မပဒအထကထသုဘဗုဒ္ဓကုတီဝိတုမှာဘုရားရှင်စီကတရားနာပြီးပြန်လာတဲ့သုဘဗုဒ္ဓကိုဝိတတဲ့နွားမကလည်းနွားစင်စင်မဟုတ်တချိန်ကရန်သူပြစ်ဖို့တဲ့ဘလူးမကနွားရုံဆောင်ပြီးဝိတတဲ့ချင်းပြစ်ကြောင်းကိုပြန်လည်အမတ်ရလာခဲ့တယ်။အခုလဲတင်စာဝင်းတွေကိုအတိဘွားကလင်းယောက်ျားပြစ်ခဲ့တဲ့ပုဂ္ဂိုလ်ကအခုဘဝတိုင်းဆက်လက်ပေါင်းတည်နေရကလည်းလက်ခံနိုင်စရာအကြောင်းအရာဖြစ်လာခဲ့တယ်။ဘလူးတွေကလည်းတစီတည်းဆုံးကဝေးတွေနီးတူလူသားတွေကိုရောရှက်ဆက်နွယ်နိုင်ကြပါလားလို့သိလာခဲ့တယ်။ဇီယာဒီဝတ်ကစီးမို့အနေငယ်ကိုကြုံသေးသေးလေးတစ်ခုလေးထည့်ပြီးတော့တင်စားကိုပေးပြီးရှင်းပြတယ်။သမီးဒီကြုံလေးကိုစောင်းတာအိယာမှာဓာအိလည်းရတယ်။သမီးစီကိုမကောင်းစိုးဝါးတွေမလာဝန်းတော်ဘူးကွယ်။တကယ်တော့ဒါဆီယာဆောင်စည်းတွေလေ။ဆရာဆောင်စီဆိုတော့ဘာလဲဆရာဒီလိုခွေဆရာသမားအဆင့်ရောက်လာပြီဆိုရင်ပူတတိထားရတယ်တတိတစ်ချက်လို့လို့မဖြစ်ဘူးခွေကိုစီလာတဲ့လူတွေဝေဒနာရှင်တွေကြားမှာဆရာကိုပညာဆန်းကျင်တဲ့လူတွေပါမယ်ပညာတဲ့တွေကလည်းပုံစံမျိုးမျိုးနဲ့လာကြလိမ့်မယ်တချက်တတိလည်ရင်ကားသွားမယ်ဒီအတွက်ဒီလိုမဖြစ်ရအောင်ကာထားတဲ့အကာအကွယ်စီကိုလုံးကိုခံစီတွေပေါ့ဆရာဆင့်တွေခိုင်လို့ဆရာဆောင်စီလို့ခေါ်တာပဲသမီးစီယာဒီဝါရှင်းပြလို့ကျွန်တော်လည်းစဉ်ဝင်စားသွားမိတယ်။ပညာဆိုတာကြုံတုံးရတော့ပေးတုံးယူတတ်ရမယ်။အခွင့်ရေးကနှခမလား။ဒါကြောင့်ကျွန်တော်လည်းမျက်နှာကြည့်သွေးပြီးတော့တောင်းရပါတော့တယ်။ကျွန်တော်ကတော့ဟင်းမလို့ခြင်းမူစီယာ။ကုန်ချက်ပဲပြပါ။တီးစံမလို့ခြင်းမူပြ။လက်နဲ့ပဲလို့ခြင်းနဲ့စီယာ။ပြန်ဝေကောင်းတဲ့ပညာကိုဝေဒန္တရာတုံးနှလုံးသွင်းပြီးဖြန့်ဝေပေးပါစီယာ။ကျွန်တော်စကားကြောင့်စီယာကပြောနေ။ငုံထားတဲ့ဂုံကိုတွေးခံနဲ့ထွေးလိုက်ပြီးမှ မင်းကတော့လူလေပဲဆရာပေါင်းဆောင်စီကပညာတွေနှံ့ယူနေတယ်လို့ငါကြားတယ်ငါမသိရတဲ့ကိုမင်းစီကပြန်တင်ရအောင်မယ်ဟေ့ဒီလိုလည်းမဟုတ်ပါဘူးဆရာရဲ့လူတွေကဂေါလာဟာလာတွေပြောကြတာပါဗျစကားချေကပြီးပြောကြတာပါပညာလိုချင်တော့အမှန်ပဲဆရာငါမရှိုတတ်ပါဘူးလူရင်ပေးဖို့အသင့်ပါပဲဒီလိုနဲ့ကျွန်တော်ကိုချစ်တဲ့ဆရာဒေဝကစီယာဆောင်စီကိုအောက်ပါစာအတိုင်းကြီးမြင့်ခဲ့ပါတော့တယ်။ကျဲမုံမြစ်တစ်ချက်တော့ဖယုံကားမြစ်တစ်ချက်တော့တပန်းမြစ်တစ်ချက်တော့အဲ့ဒီစီသုံးပါကိုအင်ကနေအမေဒါစုံကြိုက်မှာအမုတ်ချိန်ပြီးတော့တမားစွာရောဆက်ပါ။ဖယားမှာသုံးမီပွဲစီယာပွဲတွေထိုးထားမယ်။ပွဲရှိမှသာစေးစီရင်ခြင်းကိစ္စပြုရမယ်။အဲ့ဒီစီသုံးပါမှာငရုသုံးချက်တော့တက်ရောပြီးတော့ဒေါ်ရဲကောင်းကောင်းနဲ့ထည့်ပြီးတော့အတောင်းလို့ပါစေးတောင်ကိုတန်းတဲ့နေရာမှာချောင်းအောင်လန်းပါဒါပေမဲ့နေတဲ့မှာမလဲရအရင်မှာချောင်းတွေ့အောင်လန်းရမယ်စေးကိုမတန်းသူတွေမကန်ရမထီးရပါဒီနောက်ဒီစေးတော်လေးပဲကန်ကိုဖျားလေးစုမှာဂါရာတထောင်စီစုပ်ရမယ်တို့တို့ပဲနေရဲတပင်မှာဂါရာတထောင်ရေစိမ့်မှာဂါရာတထောင်စုပ်ရမယ်အရေးဆိုရင်ဒီစေးလေးပဲကန်ကိုကစုံပယောကမဲ့ရင်ဝင်းချတောင်းမှန်လိမ့်မယ်တစီတရေဖုတ်ပိတ်တာမင်းစာအောင်းနဲ့တွေကိုလည်းညံနဲ့ရှင်ပြီးတော့ခြေမိုးတိုက်ထုတ်နိုင်တယ်။ဘလူးရက်ကနန္ဒကားနဲ့မိစ္ဆာကြီးတွေလည်းအနာမကဲဝော။ဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဂမ်ဘီယာမက်ဆူမှာပညာတကွက်တိုးသွားပြီဖြစ်တယ်။
်ဒေဇာဝင်းညောက်ကလည်းစီးတဲ့တားရဲ့ကြောက်ကလေးကိုယူသေးစွာလက်ခံယူပါတယ်လက်ဘေးမှာဆွဲထားမယ်လို့လည်းပြောပါတယ်ဘေးသူကကြည်ပြူစွာပေးလို့ယူသူကလိုလားစွာယူတော့ကျွန်တော်လည်းကြားရဲကကျင်းနေနေသိနေမိတယ်အဲ့ဒီညကစပြီးဒေဇာတယောက်ချမ်းတော်စွာအိတ်ဆက်ခွင့်ရပါတော့တယ်အိမ်မက်တဲ့ကတနာကျူဘလူးကလည်းရောက်မလာတော့ဒေဇာလည်းရင်သိမ့်တုံရတဲ့ဘေးကလိုကင်းခဲ့ရပြီကမ်မီယာလောကကအန်ဩဝယ်ပြည့်ရတခုပဲဖြစ်ပါတယ်မကျက်ပြည့်ရမယ်ကိုတွေ့ဖြစ်ပါတယ်။ကံကံရှိရကုန်သိကအရာအမည်နာမလွဲရည်ထားပါတယ်။အဲ့ဒီမင်းကလေးမှာရန်ကုန်မြို့မှာအခုတည်းကုမ္ပဏီတစ်ခုမှာတာဝန်ထမ်းဆောင်နေပါသေးတယ်။ဖော်ပြပါတင်စားဝင်းတွေရဲ့ဘလူးပြည့်ရဆန်းနဲ့မရှိမနှောင်းပါပဲ။ကျွန်တော်ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တစ်ခုကိုထပ်မံတင်ပြလိုပါတယ်။စိတ်ဝင်စားစရာကောင်းတယ်လို့သတိပြုတဲ့လူတွေအမှန်မှားနေတဲ့အချက်တစ်ချက်ကိုလည်းဒီပြည့်ရကမိမောင်းထိုးပြထားပါတယ်။ဒီပြည့်ကစမတောင်မှာဖြစ်ခဲ့ခြင်းဖြစ်တယ်။ကိုတွေ့ကြုံခဲ့ရတာမို့ကျွန်တော်မှဒီနေ့တိုင်းမမေ့နိုင်သေးပါဘူး။အဲ့ဒီအချိန်ကကျွန်တော်နဲ့အတူဓမ္မမိတ်ဆွေ၅ဦးလည်းပါဝင်နေ။အပွဲဝင်အထဲမှာတော့ကျွန်တော်ကအသက်အငယ်ဆုံးဖြစ်တယ်။စမတောင်ကိုတစ်ချိန်တကမှမရောက်ဘူးလို့ကျွန်တော်လိုက်လာခြင်းဖြစ်ပေမဲ့လည်းကျွဲကူရေးပါသဘောနဲ့မိတ်ဆွေနဲ့အတူပတိစိတ်ဖို့လည်းရည်ရွယ်ခဲ့ပါတယ်။ရည်ရွယ်တဲ့အတိုင်းလည်းကျွန်တော်တို့ဓမ္မမိတ်ဆွေ၅ဦးကတန်းညီလက်ညီပတိစိတ်ခဲ့ကြတယ်။ကျွန်တော်တို့ပရိစိတ်တဲ့နေရာအနေမှာလူတအုပ်ပရိစိတ်လျက်ရှိနေရာကိုတွေ့လိုက်ရတယ်။တကယ်တော့အဲ့ဒီဘုဂုကအခုမှရောက်လာတာမဟုတ်။သူကကျွန်တော်တို့ထဲရက်ပေါင်းများစွာစိုးပြီးတော့ဒီနေရာမှာအတိတ်တန်ဝင်နေသူတအုပ်ဖြစ်ကြောင်းသိလိုက်ရပါတယ်။အသက်35နှစ်ဝန်းကျင်ကသာရှိမယ်လို့ယူဆရတဲ့အဲ့ဒီသူကစမားတောင်မှာ45ရက်တည်းအတိတ်တန်လာဝင်ခြင်းဖြစ်တယ်။ကျွန်တော်တို့အဖွဲ့နဲ့စကားလက်ဆုံးကြခြင်းမရှိသလိုရင်းနှီးမှုလည်းမရှိ။အရင်ဆုံးပြောရရင်သူ့ကိုယ်တိုင်ကျွန်တော်တို့ကလေစီမြင်တွေ့ဘူးနေပေမဲ့လေသူကတော့ကျွန်တော်တို့ကိုမြင်ဘူးမယ်မထင်ဘာကြောင့်လဲဆိုတော့ပရိစိတ်ဖို့အသက်မဲ့ထားတဲ့အဲ့ဒီနေရာကိုကျွန်တော်တို့အဖွဲ့ရောက်လာရင်သူကဥစွာရောက်နေပြီးတော့ပရိစိတ်နေပြီဖြစ်တယ်မြန်လုံးအချပြီပရိစိတ်နေရာမို့ကျွန်တော်တို့ကိုမြင်နိုင်မယ်မဟုတ်သူပရိစိတ်လို့မပြေးခင်မှာပဲကျွန်တော်တို့အဖွဲ့ကထပြန်ကြတယ်ဒါကြောင့်ရင်းနေမှုစကားလက်ဆောင်ချက်မှုမရှိခြင်းပဲဖြစ်တယ်သူအကြောင်းကိုတော့စမားတောင်ဂောဘကအဖွဲ့ကတစ်စက်သိနေရပါတယ်သူနာမည်ကရဲမိုးလို့သိရပြီးတော့ဂိုင်းတစ်ခုမှာစီယာအစင်းရှိသူဖြစ်တယ်။ဇမားတောင်မှာသူ့ရဲ့အတိတ်တန်ကာလက45ရက်ဖြစ်ပြီးတော့ကျွန်တော်တို့ရဲ့အတိတ်တန်ရက်က9ရက်သာဖြစ်တယ်။ဒါပေမဲ့တိုက်ဆိုင်မှုတစ်ခုကရဲမိုးရဲ့အတိတ်တန်45ရက်ပြီးဆုံးရက်တဲ့ကျွန်တော်တို့အဖွဲ့ရဲ့အတိတ်တန်9ရက်ပြီးဆုံးရက်ကအံ့ဖွယ်လာတူနေပါတယ်။အတိတ်တန်ကာလအတွင်းသမတ္တအာယုံအရာထူးခြားမှုတွေရှိပေမဲ့လည်းရဲမိုးနဲ့ကျွန်တော်တို့အကြထူးခြားမှုတော့မရှိခဲ့ပါဘူး။သူ့အတူနေကူအကူနေကြတယ်သူလည်းသူ့အထိတ်ထန်တဲ့သူပရိစိတ်တယ်လို့ကျွန်တော်လည်းကျွန်တော်တို့အထိတ်ထန်အတိုင်းပရိစိတ်တယ်ကျွန်တော်စိတ်ဝင်စားတဲ့အချက်တွေတော့ရှိနေပါတယ်ရေမှုကိုတတိကောင်းသူလို့ဥစ္စာပထမအချက်အနေနဲ့ကျွန်တော်ချီးကျူးတယ်ဒေါ်ရဲတောင်လေးလည်းဖြစ်အတင်ကြီးရနေရာလေးဖြစ်တဲ့ဒီလိုနေရာမျိုးမှာအဖို့မပါတကူတဲ့ပရိစိတ်ရတဲ့အတွက်ကျွန်တော်ကတော့ချီးကျူးမိတယ်ကျွန်တော်သာဆိုရင်ဒီလောက်တတိမကောင်းနိုင်ကြောင်းဝေခံပါတယ်ဒုတိယကြီးကျူးစရာတစ်ချက်ကသူ့ရဲ့ဆရနာအားပဲဖြစ်တယ်။ကျွန်တော်ရောက်ချိန်မှာသူကပရိစိတ်နေပြီ။ဘယ်ချိန်ကလေးကရောက်နေတာလဲဆိုတာကျွန်တော်သိကျင်လာတယ်။ကျွန်တော်ပြန်တဲ့အချိန်အထိသူကမပြန်သေး။တကြောက်ကြောက်နဲ့ပရိစိတ်လို့ကောင်းနေတော့ဖြစ်တယ်။ဒီလိုဆိုရင်ဘယ်ချိန်ထိပရိစိတ်ပါသလဲ။ကျွန်တော်သိကျင်လာတယ်။သူ့ရဲ့တီလောက်တမာရီဆရနာအားကိုကျွန်တော်ရှော့တယ်လို့မရပါဘူး။မန်ဒီပစ်စီမာဒီပစ်စီရောလုံးစင်မှာကျွန်တော်ကသူ့ကိုလေးစားနေမိတယ်။သူ့မှာယောက်ျားတစ်ယောက်ရဲ့ဆိုရင်ယောက်ျားတယောက်ရဲ့လုံလဝရိယတို့ရှိနေတယ်လို့ကျွန်တော်ယူဆမိတယ်။အဲ့ဒီဇွဲလုံလဝရိယတွေကလည်းကျွန်တော်တို့ထက်တာလွန်နေပါတယ်။ဒူးချမှုတစ်ခုကရဲမှုကကျွန်တော်တို့ပရိစိတ်နေတဲ့ဇေရီပရဝင်မှာမဟုတ်ဘဲနဲ့ခလန်လဲမှာရှိတဲ့ဓမ္မတပင်အောင်မှာပရိစိတ်နေခြင်းဖြစ်တယ်။အဲ့ဒီဓမ္မကြီးကမြေမားရှိလျာလာပြီးတော့ဘာကြောင့်မှမသိ။အဲ့ဒီဓမ္မကိုကြည့်လိုက်တိုင်းကျွန်တော်တကူလုံးစက်သိမ်းမွေးညင်းတွေတပြင်းပြင်းထသွားရတယ်။အဲ့ဒီဓမ္မကြီးမှာတစုံတစ်ခုရှိနေပြီးတော့သူကိုကြည့်လိုက်တိုင်းသူကစိမ့်စိမ့်ကြီးပြန်ကြည့်နေတတ်တယ်လို့ကျွန်တော်ခံစားနေမိတယ်။ဘာရဲ့စူရောတော့အတိအကျမပြောတဲ့။တီလည်းမသိပါဘူး။အေးစိမ့်စိမ့်ခံစားမှုတစ်ခုကိုသင်ကနေလိုက်ကနေခံစားလိုက်ရတာတော့အမှန်ပါ။အတိအကျနောက်ဆုံးရက်မှာပြဿနာပေါ်ပါတော့တယ်။ကျွန်တော်တို့အပွဲပရိစိတ်နေစဉ်မှာရဲမိုးတီဟာဝူဝဝထအော်ပါတော့တယ်။အတင်းကဘလုံးမတွင်းနိုင်လာပြီးတော့ကျွန်တော်ကြည့်လိုက်ချိန်မှာတော့ရဲမိုးကဒမ်းမီချေးရီမှာလူးလိမ်နေတယ်။တကူလုံးတွန့်လိမ်နေပါတော့တယ်။ဟာဟိုလူဘာဖြစ်တော်လဲမသိဘူးကွာလုံးကြပါဦးသွားကူကြပါဦးဗဇက်ကလည်းမြုပ်တွေထွက်နေတယ်ကွာအေကင်းတော့ဝယူပြင်လာတာမသိဘူးတယောက်တစ်ပေါက်ထင်ကြီးတွေပေးရင်လည်းကျွန်တော်တို့အဖွဲ့က
ူ့ကိုပွေ့ထုဖို့လုံလို့ကြတယ်သူကတော့တခွေခွေအော်မီင်းနဲ့မျက်ပြူလန်းနေပြီဖြစ်တယ်ပါဇက်ကလည်းအမြုပ်တစီစီထွက်ပြီးတော့ခြေလက်တွေကအကျော်ဆွဲတယ်လို့တဆက်ဆက်တုန်ခါနေတယ်ဟေးလို့ဟေးလို့ဘာဖြစ်တော့လဲဗျာနေရောနေအောင်ဗျာသူ့ကြီးကတော့တမျိုးပဲမယိုးဘူးဗျာတခုခုပဲဟမ်အဖွဲတွေကအတွေ့အကြုံရှိတဲ့ဘီယောဂစီယာအိုးယုံနဲ့တဲ့ရင်စကားကြောင့်ကျွန်တော်အန်ဟောသွားရတယ်။ဆီယာယုံနဲ့တဲ့ကပွေတူတိုင်းကနေစူးဆိုက်ကျင်းနဲ့အကဲခံနေပါတယ်။ကျွန်တော်ကလည်းပါလာတဲ့စာအုပ်တအုပ်နဲ့ရက်ခတ်ပေးတယ်။ခြေလက်တွေကိုစုံနဲ့နှိပ်ပေးသူကလည်းနှိပ်ပေးတယ်။ရေတံပူးတွေကရှင်နဲ့မျက်နှာကိုတောက်ပေးတယ်။ဒါကြောင့်ရေမိုးကအတော်တည်ငြိမ်တဲ့အဆင့်ကိုရောက်လာခဲ့တယ်။ဒုတ်တန်အောင်ခန္ဓာကိုယ်တစ်ဆက်ဆက်တုန်ကန်နေစေဖြစ်တယ်။ပါဇက်ကလည်းတဟင်းညီးတဲ့ကထွက်ပေါ်နေပါတယ်။ကိုရေမိုးခမရတက်တာပြီလားခမရဘာဖြစ်တာလဲဗျခမရမဘာယောဂအခန်းရှိလို့လဲကျွန်တော်တို့ကဝိုင်းမိပေးမယ်လေသူကမဖြစ်ဒန်လီရဲ့ကလည်းအသားတွေတဆက်ဆက်တုံနေပြီးတော့လက်သီးနှစ်ဖက်ကိုလည်းကြည့်ကြည့်ပါအောင်စုပ်ထားတယ်တစ်ချက်တစ်ချက်မေးကြိုးကြီးတွေကတင်းငနေဖြစ်ဖြစ်သွားတယ်မျက်လွှာကိုလည်းခြာထားစေဖြစ်တယ်ဆီယာယုံနဲ့တန်ကအသားနေဆိုတဲ့သဘောနဲ့ကျွန်တော်တို့ကိုလက်ကပြလိုက်တယ်ဆီယာကျွမ်းကျင်တဲ့အပိုင်းဖြစ်လို့ကျွန်တော်တို့ကလည်းညင်နေလိုက်တယ်ဆီယာယောဂရဲမိုးနဲ့မျက်နှာချင်းဆိုင်မှာမျက်စိမေ့ပြီးတကူးကူကိုခတ်တိုးတို့ရွတ်ဆိုနေပါတယ်။ဒီနောက်မှမှအသည်မမနဲ့စတင်မေးပါတော့တယ်။မင်းဘာတို့လဲ။ဖြေတန်ကထွက်ပေါ်မလာ။ဆီယာကထက်မေးတယ်။အားလုံးအစဉ်ပြေအောင်ကြာအကျိုးဆောင်ပေးနေတာပါ။မေးတာကိုဖြေပါ။ဖြေမှသိရမှာ။ဒီတော့မှလိုအပ်တာကိုကူညီပေးနိုင်မှာနော်။တင်းခံနေလို့ဘသူမှအကျိုးမရှိဘူး။လက်ပြရှင်ကိုကတ်ထားတာဘသူလဲဖြေပါ။ဘလူး။ဟာ။ဟင်။ဘလူးတယ်။ဘလူးဆိုရတဲ့တန်ကဟိန်းထွက်လာလို့ကျွန်တော်လည်းလမ်းပြန်သွားမိတယ်။ဆီယာယုံနဲ့တန်ကလွဲပြီးအားလုံးကလည်းပဇက်အဟောင်းသားနဲ့ငေးကြည့်နေမိကြတယ်။ဟုတ်ပြီ။မင်းဘေးကဘလူးလဲ။ဒီတန်းမင်ဘောက။ဘာကြောင့်ဒီလိုလုံးရတာလဲ။ဘာလို့ကျင်လို့နောက်ရက်တာလဲ။ဖြေတန်ကထွက်ပေါ်မလာခဲ့။တတင်ကတိတ်ဆိတ်သွားပြန်တယ်။ကျွန်တော်တို့ကလည်းစိတ်ဝင်စားစွာနဲ့နားစိတ်စောင့်ကြည့်နေမိကြတယ်။ပြောပါ။ကြာအကျိုးဆောင်ပေးနေတာပါ။မြတ်တာရှင်ချပြီးလှုပ်ဆောင်နေတာပါ။နှုတ်ဖွင့်ပါထုတ်ပြောပါ။ဒီလိပ်ပြောင်ရှင်ကိုဘာရီမကျေနပ်တာလဲ။ဒီလိပ်ပြောင်ရှင်ဟာတီလာလဲစင်ကြဲတယ်။စိတ်ဓာဝိသုဒ္ဓိလဲရှိတယ်။စရဏအားလဲကောင်းတယ်။အကြီးမြတ်တွေကိုကြည့်နေရသူဖြစ်တယ်။ပြီးတော့ဒီသမတောင်ဟာသူတို့ကောင်းတို့ရဲ့အမတနေမြေလဲဖြစ်တယ်။စတုမဟာရိနဲ့မဲလေးပါရဲ့အဆောင်ရှောက်အောင်မှာရှိနေလျက်နဲ့ဘာကြောင့်ဒီလိုလုပ်ရတာလဲ။သူစီကဟင်းကနဲ့တပြင်းချက်တဲ့ထွက်ပေါ်လာတယ်။ဒီနောက်မှာစကားတန်တလုံးချင်းထွက်ပေါ်လာတော့တယ်။ကျုပ်ကဒီအင်္ဂါသားကိုစောင့်ရှောက်ခဲ့ပါတယ်။ကျုပ်ဘိမှန်ချင်းရဲ့ကိုရောက်ကလေးကသူ့ကိုကြည်ပြူစောနဲ့လက်ခံပေးခဲ့ပါတယ်။ဘာမှမနှောက်ယှက်ခဲ့ပါဘူး။ဂုံးလမိုင်းလေလမိုင်းတွေကိုလည်းကျုပ်ကဖယ်ရှားပေးခဲ့တယ်။ဟုတ်ပြီ။ဒါနဲ့အခုဘာကြောင့်ဒီလိုဖြည့်ရလဲ။ဒီလိုစောင့်ရှောက်လာပြီးမှအခုလိုအတိတ်ထဲနောက်ဆုံးရက်မှမှဘာကြောင့်ပြဿနာရှာရတာလဲ။ဒေါသထွက်လို့ကျုပ်ကအခုလိုစောင့်ရှောက်ပေးတယ်ဆိုတာသူစီကအမြတ်ဝေတာလိုချင်လို့တာရုခေါ်ချင်လို့တာရုခေါ်ခွင့်ရရင်ကျုပ်ရဲ့တကူအာနုဘောပိုကြီးလာမယ်ဒါကြောင့်စောင်းလျှောက်ခဲ့တာအခုသူက45ရက်လုံးလုံးပြုကျင့်လာတဲ့သူ့ရဲ့တိလသမားတွေကုသိုလ်တွေကိုအမြတ်ဝေပါတယ်တေးသေးကြကြဝေပါတယ်ဒါပေမဲ့ကျုပ်မှာတာရုခေါ်လို့လုံးဝမရခဲ့ဘူးဘာဖြစ်လို့လဲအမြတ်ဝေရဲ့သားနဲ့ဘာကြောင့်တာရုမခေါ်နိုင်တာလဲဘယ်ခေါ်လို့ရမလဲသူကပေးတော့ပေးပြီသူပဲအကုန်ပြန်ယူသွားတယ်လေ။ဟေးဘလို့ကျွန်တော်တို့အားလုံးပို့ပြီးစိတ်ဝင်စားလာကြတယ်။သူက30ပုံသားတွေအားလုံးကိုရေးစုပြီးတော့သူပြုချင်းခဲ့တဲ့ဒါနကုသို့သီလကုသို့ဘာဝနာကုသို့တို့ကိုအမြပေးဝေပါတယ်။အားလုံးကြွကြသမီးဟာအမြယူတော်မူကြပါကုန်တော်လို့ဆိုပြီးတော့တာဓုလို့ဆိုခဲ့တယ်။အဲ့ဒါကအမြတ်ကိုသူပဲပေးတယ်လေပြီးတော့သူပဲတာရုဆိုပြီးတော့သူပေးခဲ့တာသူပဲပြန်ယူသွားတယ်ကျန်တဲ့သူတွေကတာရုခေါ်ခဲ့မရတော့ဘူးပေါ့ဟဲ့ဟုတ်တယ်လူရီရဲ့နှုတ်စည်းကအရေးကြီးတယ်သူကတာရုခေါ်လိုက်တော့သူပဲရတော့တယ်ကျန်တဲ့သူတွေကတာရုမခေါ်နိုင်ကြရှာဘူးလေကျုပ်လိုပဲတာရုခေါ်ခြင်းလို့စောင့်နေကြတဲ့သူတွေရှိတယ်ယောဂဆုဘုံမဲ့ဆိုတွေလည်းရှိတယ်ဝေမာနိကတွေလည်းရှိတယ်အခုလိုသူဒိဋ္ဌံပြီးမဲ့ရက်ကိုစိတ်ရှိလက်ရှိနဲ့စောင့်နေကြတာအမြဝေရင်တာရုခေါ်ချင်လို့အခုတော့ဘသူမှတာရုမခေါ်နိုင်ဘူး
ဒါကြောင့်အခုလိုဆုံးမရတော့ကျွန်တော်တို့အလုံးတယောက်မျက်နှာတယောက်ကြည့်ပြီးမြင်တတ်နေမိကြတယ်အချင်းတွေကိုကောင်းစွာသဘောပေါက်တော့တယ်ဆရာယောနဲ့တန်ကပဲကမ္မဒါပြုတ်ပြီးအစဉ်ပြေအောင်ဆောင်ရွက်ပေးပါတော့တယ်ကဲဗုဒ္ဓဥဒ္ဒရဲ့တတိမမို့ကိုမမြင်တဲ့ပြည့်ရနဲ့ပတ်သက်ပြီးမြင်မမြင်အသုံးစတဲ့ပုံသားတွေကိုကိုစားအမြပေးဝေလိုပါတယ်ဖေယားတရားတန်ကမိဘဆရာသမားအိုးထိတ်ထားပြီးရဟန္တာပုဂ္ဂိုလ်အရှင်မြတ်ကြီးမြတ်ဘိုးတော်တရားမင်းနဲ့တကွတမဒေဝနတ်များအားလုံးဒေဝီခုနှစ်ပါးနဲ့တကွမေတော်မြတ်ထွေရပေါ့တိတိရှင်မဟိတိရှင်များဖြစ်သောအင်းဝိဇ္ဇာပြတာဝိဇ္ဇာတန်ဝိဇ္ဇာအရိယဝိဇ္ဇာအင်္ဂဝိဇ္ဇာဓမ္မဝိဇ္ဇာများနဲ့တကွနဂါကလုံကုံမယက်ကဝိဇ္ဇာစိုးကြီးတမန်တီတို့မှာအစာနာနာဘဝဝိနာဘဝဝေမာနိကစီရင်ဝင်များအားလုံးယောဂဆုပုံမဲဆုအာဂါတဆုတို့အားလုံးကို၎င်းဘဝများစွာမှာကျင်လည်တော်ဆက်ခဲ့ဖို့တဲ့ဗုဒ္ဓဦးသားရဲ့ဆွေဆက်မျိုးဆက်ပဒန်းဆက်ပုဂ္ဂိုလ်များအားလုံးဤဗုဒ္ဓဦးသားကိုစောင့်ရှောက်နေသောမြင်မမြင်ပုဂ္ဂိုလ်များကျေးဇူးရှိသူကျေးဇူးမရှိသူစေမျိုးတော်ဆက်သူစေမျိုးမတော်ဆက်သူအလုံး32ပုံမှာကျင်လည်ကြကုန်သောဒုက္ခိတသုခိတဝေနေများစွာတတ္တဝါတို့အလုံးအားဒါနကုသိုလ်သီလကုသိုလ်ဘဝနာကုသိုလ်အဖို့ပါကအစူးစုကိုအမြပေးဝေလိုပါသည်အလုံးကြကြသမျှအမြအမြအမြယူရောမူကြပါကုန်သောဝမ်းမြောက်ဝမ်းသာဖြင့်သာလူသုံးချိန်ခေါ်ဆိုနိုင်ကြသည်ဖြစ်ကြပါစေအမြအမြအမြယူတော်မူကြပါကုန်သောဤထဲမှမဘိမှန်ဖြစ်တည်ရှိသောအတင်ရက်ကဘလို့ကိုလည်းကိုစားအမြပေးဝေပါれအမြအမြအမြဝဲမြောက်စွာသာလူသုံးချိန်ခေါ်ဆိုနိုင်ပါれဆရာယောနသန်ကရှီလျားစွာအမြပေးဝေပြီးမှတော့ရဲမိုးကိုပူးကပ်ခွာစီထားတဲ့ဘလို့ကသာလူသုံးချိန်ခေါ်ဆိုလိုက်တယ်သာရုခေါ်အပြီးရှေမိုးလည်းငြိမ့်သက်သွားတော့တယ်။ဘလူးကသာရုခေါ်ခွင့်ရလို့နေရဌာနပြန်ချသွားပြီဖြစ်ပါလိမ့်မယ်။ဒီပြည့်ကကျွန်တော်တို့ကိုသင်ငန်းစာများစွာပေးခဲ့ပါတယ်။ပြန်စင်းစားကြည့်ရင်လည်းဒီကိစ္စမှာရှင်းလင်းတဲ့ကိစ္စတခုဖြစ်တယ်။ပြုသူအမြအမြလို့ပေးဝေတယ်။သူကပေးဝေသူဖြစ်တယ်။သူပြန်ယူဖို့မဟုတ်ပါဘူး။ခုနှစ်ရသောသမီး30ပုံသားတွေကိုရစီလို့လို့ဝေငါချင်းဖြစ်တယ်။ဒါပေမဲ့အချင်းဖြစ်နေတဲ့ဗုဒ္ဓဘာသာဝင်တွေကအမြအမြအမြယူပါလို့ပါဇက်ကကြီးညာပေးရနဲ့တဆက်တဲ့သာဓုသာဓုသာဓုလို့တခါတည်းဆက်ဆိုကြတယ်သူပဲပေးပြီသူပဲပြန်ယူသွားတယ်လူအများနဲ့အများပေးဝေရမှာပြဿနာမဖြစ်ပေမဲ့လေအခုလို့ဒေါတော်နေမှာတော့ပြဿနာရှိနိုင်တယ်လို့တတိချက်တင်ပါတယ်နန်လောကသားများရဲ့နေရာတွေမှာပို့ပြီးတတိထားတင်ပါတယ်သာဓုခေါ်ခွင်းကနန်လောကအတွက်လုံးစွာအရေးကြီးဆုံးဗုဒ္ဓဘာသာဝင်တို့လက်ခံသိရှိပြီးဖြစ်တယ်သာရုခေါ်ဖို့စောင့်နေကြတဲ့ပရောလောကသားတွေရဲ့ဒုက္ခတွေကဝမ်းမြောက်ဝမ်းသာသာရုခေါ်ခွင့်ရလိုက်တာနဲ့ကောင်းရာဘုံဘဝရောက်ရှိသွားရခြင်းတကူအာနုဘောကြီးလာခြင်းဘုံဘိမ့်မှန်ရရှိခြင်းအစဉ်တန်တိုးတက်သွားရခြင်းကျွတ်တန်းလိုတန်ဝဲနိုင်ခြင်းတွေကိုသိကြပြီးဖြစ်တယ်ကျွန်တော်တို့အတွက်တော့ဘလူးကပေးရဲ့သင်ငန်းစာတစ်ပုဒ်အဖြစ်သိကြစွာမှတ်တမ်းတင်ထားခဲ့ရပါတော့တယ်လောကမှာမမြင်ကြရပေမဲ့လည်းနယ်လောကပရောလောကကအေကံမှန်ရှိနေပါတယ်ဘလူးတစီတရေမေစာဖုတ်ကြက်ပိတ်တာစားရင်နနာဘောကဘရာလောကသားတွေကလည်းသူတို့ရဲ့အာဟုတုကံအတိုင်းရှိနေကြရတယ်မမြင်သည့်မမြင်အပ်လို့မမြင်ရခြင်းဖြစ်တယ်ဖော်ပြပါဘလူးပြည့်ရဲ့နှစ်ဖို့အပြင်စာဘက်သူတွေဘောဓုတတွေထက်မဲ့တိုးပွားစီဖို့အောက်ပါဘလူးပြည့်ရဲ့ကိုလည်းရှင်တွဲဖော်ပြအပ်ပါတယ်အဲ့ဒီပြည့်ကကျွန်တော်ကိုတင်မဟုတ်ပေမဲ့လည်းဆရာတကင်ဖြစ်သူဆရာယောနသန်ပြောပြတယ်ပြည့်ရဲ့မှာတခုပဲဖြစ်ပါတယ်မုတ်ပလင်ဘက်မှာဖြစ်ပွားခဲ့ခြင်းလို့သိရတယ်အတလန်ကိုင်းဆရာကြီးတဦးစီမှာပညာသင်ယူနေတဲ့တပည့်တဦးကဂမီယပညာတွေကိုအထုံးဝါဒနာကြီးစွာနဲ့သင်ကြားနေသူဖြစ်တယ်။သူကများစွာလေးလာလို့စိတ်ရှိသူလည်းဖြစ်တယ်။လက်တွေ့သိလို့ရယ်မြင်ဘူးလို့ရယ်စမ်းသက်လောက်ကင်လို့ရယ်။ဒါကြောင့်လေဆရာကြီးသင်ပေးသမျှအင်းဟိုင်စမလက်ဘွဲခလဲပညာရက်တွေကိုမလွတ်တန်းဂရုတစိုက်မှတ်သားသင်ကြားခဲ့တဲ့တပည့်ကောင်းတဦးလည်းဖြစ်တယ်။ဒီနေ့မှအဲ့ဒီတပည့်ကဆရာစီကဘလူးခေါ်အင်းကိုရရှိခဲ့တယ်ဒါပေမဲ့ဘလို့ခေါ်အင်းလို့သိရတယ်ဘလို့ပြုတ်လို့ရတယ်ဘလို့အသုံးချရတာကိုမသိခဲ့ဘလို့ရက်ကတွေကိုခေါ်နိုင်တယ်ဆိုလို့သူစိတ်ဝင်စားမိတာကအမှန်ပါဒါကြောင့်လေခွင်းတစ်ခုအနီးမှာရှိတဲ့အရေးသပင်ကြီးတစ်ပင်အောက်ကိုတကိုယ်တည်းသွားနေတယ်အဲ့ဒီအင်းကိုစမ်းသက်ပါတော့တယ်မြေတွက်ကိုညီညာစွာတုတ်တင်ရှင်းလင်းပြီးတော့အဲ့ဒီမြေခွက်ပေါ်မှာဝဲကျွန်းတဲ့အင်းကိုဆွဲတယ်သူဆွဲတဲ့အင်းကဆီယားစီကရခဲ့တယ်ဘလို့ခေါ်အင်းပဲဖြစ်ပါတယ်
အပြည့်စုံဆွေးတဲ့အခါကဲဘလူးခေါ်အင်းနဲ့ဘယ်မလဲဘလူးချက်ချင်းရောက်ရှိလာစေငါအမိန်ပေးတယ်အုံးအတင်းရက်ခါဘလူးငါရှိတော်မောက်ကိုမကြာချက်ချင်းရောက်ရှိစေမဆိုင်မတော်အခုပင်လေချက်ချင်းရောက်ပြီခါစားစေဟဲ့လာခင်စင်ဘလူးပါဇက်ကလည်းပြောဖနောင်းနဲ့လည်းအင်းကိုပေါက်တယ်ဆရာပြည့်သူစေကကြောင်းနေကြစကားလေးတန်တွေကနားရှင်နေပြီမို့မန်ထုတ်ပြီးဟန်လုတ်ပြီးတော့ပြောနေချင်းဖြစ်တယ်ဒါပေမဲ့သူ့ရှိကိုဘွားကနေဘယ်ဘလူးမှရောက်မလာတပည့်ပြည့်သူကစိတ်တူလာပြီးတော့ဓာတ်မဲ့မိန်ပေးပြီးခေါ်တယ်ဘနောင်းတွေပေါက်ပြီးတောက်ခေါက်ပြီးချင်းဝါခေါ်တယ်ဘလူးကရောက်မလာကျတော့မိုးပန်းစုံနေပဲရန်နာပြီးတော့စိတ်ပြက်လက်ပြက်နေအပင်ချေးမှထိုင်ချလိုက်တယ်ဝေဒနာကအခုမှစတင်ခဲ့တယ်တပည့်ပြည့်သူကအကောင်းပကတိကဘိုင်းကနေပြည်လဲသွားတယ်တကောလုံးတွန့်လေကောက်ခွေးပြီးတော့ပါဇက်ကအမျိုးတစီစီထွက်ရင်တက်နေပါတော့တယ်။သူ့အဖြစ်ကိုတော်တော်နဲ့မသိကြ။အတော်ကြမ်းမလေးသမားအချို့ကတွေးရှိပြီးတော့ဝိုင်းဝန်းပြုစုကြတယ်။သူ့ဆရာဖြစ်သူကိုအပြေးလောသွားခေါ်ကြတယ်။ဆရာရောက်လာတော့တပည့်ကမျက်ဖြူလန်းနေပြီ။ဆရာကလည်းမနေသာတော့တပည့်ကိုခဲတင်ဖို့စ조사ရတော့တယ်။အပြည့်ပြည့်ကိုလေးလာတော့မြေကြီးမှာဆွဲထားတဲ့ဘလူးခေါ်အင်းကိုတွေးလိုက်တယ်။အကင်းမရဲဆရာကအခြေအနေကိုခြုံငုံသဘောပေါက်သွားပြီ။ဘာရီပြပြနေရဆိုတာကိုဆီယာကချက်ချင်းတီသွားပြီးတော့ပြောဆိုတောင်းပန်နေအမိန်တွေပြန်နေကာရာမန်နဲ့တွေရေမန်းတွေနဲ့တပည့်ကိုတိုက်တယ်တောက်တယ်ဖျန်းနေမြေဘိုးကအင်းကိုဖျက်တယ်အထူးသဖြင့်ဘလူးကိုတောင်းပန်ပြီးပြန်လို့ရတယ်မြေတားပုတ်ပြီးအမြပေးဝေတယ်ဒီကကျမတပည့်ပြသူကတင်းအင်းတဲနဲ့တတိဝင်လာခဲ့တယ်အချိုးချောင်းကိုမေတော့ဆီယာတင်တဲ့အတိုင်းပဲဒါကြောင့်ဆီယာပြသူကအခုလိုရှင်းပြတော့တယ်ငါတပည့်ကဘလူးခေါ်အင်းကိုတုံးခဲ့တာကိုဒီတော့ဘလူးကလည်းမနေတာပဲငါတပည့်စီရောက်လာခဲ့တယ်။ဒါမဲ့မျက်စိနဲ့ပြင်မရပါမလဲကွယ်။ပြီးတော့ရောက်လာကြောင်တက်တည်ထူးချက်တခုခုမှမလုပ်ခဲ့တော့ဘလူးရောက်နေပြီဆိုတော့ဘယ်သိမှာတော့။အမန်ကဘလူးတကယ်ပဲရောက်လာခဲ့တယ်ကွယ်။မထားရမှာကအဲ့ဒါလို့ရောက်လာရင်ဘလူးကိုတခုခုခိုင်းရတယ်။ခိုင်းတာကိုလှုပ်ပေးပြီးမှဘလူးကတာဝန်ကြည့်တယ်။ဒီတော့မှဘလူးပြန်ခွင့်ရှိတယ်ကွယ်။အခုတော့ခေါ်လို့ရောက်လာတယ်။ဘာမှမခိုင်းတော့သူ့မှာပြန်လို့မရဘူး။ဒီတော့အခုလိုပွဲချင်းတော့တာပဲကွယ်အဲ့ဒါမက်သားကြပြီတော့ဒီဖြည့်ပြည့်လေးကလည်းစိတ်ဝင်စားဖွယ်ကောင်းတယ်လို့မက်သားဝယ်ဘိုးသူတော်တွေလည်းရရှိခဲ့ပါတယ်ကျွန်တော်တို့ရဲ့တာမဲဆက်ကုနဲ့မမြင်နိုင်တဲ့မမြင်အပ်တဲ့နန်လောကသားတွေကသူ့နေရာနဲ့သူအေကန်ရှိနေကြတယ်မတိနားမလဲပဲမိမိစိတ်တင်ရတိုင်းမစင်မကျင်ရှောက်လို့ရင်ဘေးဖြစ်တတ်တယ်အထူးသဖြင့်အကြောင်းအရာတစ်ခုကိုတေချာပြည့်စုံစွာလေးလာစီးပူးရမယ်စနစ်တကျလိုက်စားမှုရှိရမယ်ဆရာသမားကောင်းများရဲ့ညွှန်ကြားမှုကိုနားခင်ရမယ်။တဲ့ယောင်ကရှောက်လို့လို့မရ။ဇီးမျိုးမျိုးကကျဲပြဲများပြားစွာရှိနေကြတယ်။လူကလည်းလူစီ၊ဘလူးကလည်းဘလူးစီရှိကြရပါမယ်။လေးလာမှုလိုက်စားမှုအားနေကြတယ်။ဒီနေ့ခေတ်လူငယ်တွေကစူးစမ်းလို့စိတ်သက်သက်နဲ့မတိနားမလဲစွန်နဲ့အမားယွန်းတွေကိုလှုပ်ခိုင်းမိကြတယ်။ဒါကြောင့်လည်းမပြည့်တင်တာဖြစ်နေကြရတယ်။ဘေးဆိုးရန်ဆိုးမတော်တဆမှုတွေအဆူလိုက်အပြုံလိုက်ဒုက္ခရောက်ခင်းတွေစိုက်နေကြရတယ်။ဒါကြောင့်ဒီလိုအကြောင်းအရာဒီလိုဘဝသူတ္တတွေကိုပြေးဆွတ်မျှဝေပေးနေရခြင်းဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီဇာတ်လမ်းလေးကတော့ဒီလောက်နဲ့ပဲဆုံးသတ်တော့ပါရခင်ဗျာ။အားပြီးနောက်ဆက်ကြတဲ့စော်လေးမြရဲ့တန်ချန်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့တည်းရှိပါရခင်ဗျာ။နောက်တင်ဆက်ပေးမယ့်ဇာတ်လမ်းကောင်ဇာတ်လမ်းတိလေးတွေကိုလည်းဆက်လက်နားဆင်အားပေးကြပါဦးခင်ဗျာ။